မင်္ဂလာပါရှင်ဇူလိုင်လ9ရက်ည9နာရီထိရရှိထားတဲ့သတင်းတွေတင်ဆက်ပေးပါမယ်ရှင်အာဆီယံ EU အကြီးတန်းအရာရှိတွေရဲ့အစည်းအဝေးကိုမနေ့ကကျင်းပခဲ့ပြီးမြန်မာအရေးဆွေးနွေးခဲ့ပါတယ်ရခိုင်ဝင်ကြီးချုပ်ဟောင်းဦးညီပူကိုနိုင်ငံတော်အကြီးညိုပြည့်စုံမှုနဲ့စစ်ကောင်စီကဆွဲချက်တင်လိုက်ပါတယ်ဒီအကြောင်းတွေနဲ့အတူပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးချင်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လက်ထက်မှာရခိုင်ပြည်နယ်ဝင်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးညီပူကိုဒီနေ့မှာစစ်သွေးတရားရုံးကနိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်905ခခွေနဲ့ဆွဲချက်တင်အမိန့်ချလိုက်ပါတယ်။ဦးညီပူကိုဒီပုံမှန်နဲ့ဆွဲချက်တင်တဲ့မတင်တဲ့ကိုနှစ်ဖက်ရှိနေတွေကပြီးခဲ့တဲ့ဇွန်လ25ရက်ရုံးချိန်မှာအပြန်အလှန်လျှောက်လဲချက်တွေပေးခဲ့ပြီးဒီကနေ့မှာအမိန့်ချမှတ်လိုက်တာဖြစ်ပါတယ်။ဦးညီပူကိုအွန်လိုင်းကပဲရုံထုတ်စစ်ဆေးခဲ့ပြီးလူကိုယ်တိုင်ရုံထုတ်မှုမရှိသေးဘူးလို့လည်းသိရပါဗျ။ဆက်လက်တင်ဆက်ပေးချင်တဲ့သတင်းကတော့အာဆီယံ EU အကြီးတန်းအရာရှိတွေရဲ့အစည်းအဝေးကိုမနေ့ကကျင်းပခဲ့ပါဗျ။ဗီဒီယိုကွန်ဖရင့်နဲ့ကျင်းပခဲ့တဲ့ဒီအစည်းအဝေးမှာမြမအရင်းနဲ့ပတ်သက်ပြီးအာဆီယံပြည်ညံစာတမ်းမှာပါဝင်တဲ့ဒီမိုကရေစီမူများတရားဥပဒေစိုးမိုးရေးနဲ့ကောင်းမွန်တဲ့အုပ်ချုပ်မှုလူ့အခွင့်အရေးနဲ့အခြေခံလွတ်လပ်ခွင့်ကိုလေးစားဖို့ကာကွယ်စောင့်ရှောက်ခြင်းဆိုင်ရာကာလကြာရှည်ထောက်ခံအားပေးမှုစတာတွေကို EU ကအလေးအနက်ဆွေးနွေးခဲ့တယ်လို့ဥရောပသမ္မတကထုတ်ပြန်ပါတယ်။ဥရောပသမ္မတအနေနဲ့မြန်မာနိုင်ငံရဲ့အခြေအနေပေါ်စိုးရိမ်ကြောင်းထပ်လောင်းပြောကြားခဲ့ပြီးတော့နိုင်ငံခြားသားတွေအပါအဝင်ထိမ့်သိမ်းခံထားရသူအလုံးကိုပြန်လွတ်ပေးဖို့လည်းတောင်းဆိုခဲ့ပါတယ်။စကိုင်းတိုင်းချောင်းဦးမြို့နယ်ကတပိတ်ကောင်းဆောင်မန်စာမြေမွန်ဟာစစ်ကြောရင်မှာစစ်ဆေးနေစဉ်ကာလတွင်လက်ချောင်းတွေလှန်ချိုးခံခဲ့ရတယ်လို့မိသားစုဝင်တွေရဲ့ပြောပြချက်အရသိရပါတယ်။သူရဲ့လက်ချောင်းတွေအလုံးကိုအထက်ကိုလှန်ချိုးခဲ့တာလို့ဆိုပါတယ်။သူကိုစစ်ဆေးစဉ်မှာနှိပ်စက်မှုဒဏ်ကြောင့်နာကျင်ကအော်ဟစ်ခဲ့တဲ့အတွက်ဗစက်သေးကိုဖနက်ထိုးတဲ့ကပိတ်ဆို့တာတွေထိညှဉ်းပန်းနှိပ်စက်မှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။မန်စာမြေမှုကိုဂျွန်လ၈ရက်မနက်ပိုင်းမှာဖမ်းဆီးခဲ့တာဖြစ်ပြီးဂျွန်လ23ရက်တီမုံရွာစစ်ကြောရေးစခန်းမှာနှိပ်စက်စစ်ဆေးခဲ့ပြီးအခုခါမှာတော့မုံရွာကျင်းထောင်မှာထားရှိထားတယ်လို့ဒေတာမီဒီယာတွေရဲ့ဖော်ပြချက်အရသိရပါတယ်။သူကိုစူပူအောင်လုဆောင်မှုပုံမှန်905ကကြီးနဲ့အမှု9မှုဖွင့်ထားပါတယ်။မြန်မာ့ຫນွေဦးတော်လန့်ရေးရန်ပုံငွေအတွက်အင်္ဂလန်နိုင်ငံမှာနေထိုင်တဲ့အသက်68နှစ်အရွယ်ဦးခွန်ဆိုင်ဟာဂျွန်လ18ရက်နေ့မှာအမြင့်ပေ13,000ကနေလေးချီခုံမှာဖြစ်ပါတယ်။သူဟာ84ဦးတန့်အရေးခင်၊ရွှေတဂုံအရေးခင်လို့လူသိများတဲ့85ဂျွန်ကြောင်သားအရေးခင်၊86မှိုင်းရပြည့်အရေးခင်တွေမှာပါဝင်ခဲ့တဲ့ဆေးတက္ကသိုလ်တက်ကြောင်သားဟောင်းဖြစ်ပါတယ်။ဘယ်လိုသွန်းအားတွေကအခုလိုလှုပ်ဖို့ဖြစ်လာတာပါလဲ။ရုပ်တံဖိုင်ကိုကြည့်ရအောင်ပါ။ဟောဒီဟာကိုလေဒီခုံရတဲ့အကြောင်းရင်းကဒီကိစ္စကနည်းနည်းလေးစွန့်စားတဲ့ကိစ္စဖြစ်တယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ဟိုစေတဲမှာလေးလေးနဲ့ဖြစ်နေတာကအခုဒီမျိုးဒေါ်လာရင်းမှာဒီအကယ်ကိုစွန့်လွှတ်နေကြတဲ့စွန့်စားနေကြတဲ့လူငယ်တွေသူတို့ကိုကျွန်တော်အယံကိုချီးကျူးတယ်။သူတို့ကိုလေးနဲ့ထားချင်တယ်ပေါ့။ကျွန်တော်ရောင်မငွေကတော်တော်ရေးတိကြီးလိုအပ်ပါတယ်။ကျွန်တော်တိုင်းပြည်ဒီရေးတော်ဝန်ကြီးတက်ဆောင်မှုအတွက်မပြေလိုချက်ကအများမကြီးမလာကျွန်တော်တို့အလုံးနားလဲပါတယ်အဲ့တော့ရံမုံဝင်လဲကျွန်တော်ထိုက်လျောက်ပေါ့လေရှားပေးခြင်းနဲ့အဲ့ဒီအတွက်လဲပါတယ်ရေးကြည့်တဲ့အစိပ်ပိုင်းကိုရောက်နေမှုပေါ့အဲ့ဒါတွေကိုအလုံးဒီလေးနဲ့သဘောပေါက်ပြီးတော့ဒီသွေးမအေးအောင်ပေါ့နော်အဲ့လိုရေချက်လေးနဲ့ကျွန်တော်လေးခုခုံပြသွားတာပေါ့ဒီအန်ကဲလိုဒီအသက်68နှစ်အရွယ်ကဒီလိုမျိုးစွန်စားမှုကြီးမာတဲ့ဒီလေးလေးခုံပြီးတော့ရံမုံဝင်ရှားပေးတယ်ပေါ့လေအဲ့တော့အန်ကဲစိတ်ထဲမှာအခုဘလိုမျိုးဖြစ်နေလဲပြပြပေးပါဦးဗျာဟိုမြန်ခုံညင်တော့ဒီကိစ္စကိုပြီးမြောက်အောင်မြင်နေတယ်ဟိုကျွန်တော်ဘောကမှာဟိုအမှန်တမ်းပြောလို့ရှိရင်ဒီလူငယ်တွေနဲ့ဆက်လို့ရှိရင်ကျွန်တော်တက်တန်းစီနေဟိုအကောင်းဆုံးဟိုဒီလုတ်ပေးခြင်းနေပေါ့နော်ဒီဘက်မှာကျွန်တော်ဟာလက်ဖြန်တဲ့ဘက်နောက်တနေ့ဟာကျွန်တော်ကြမ်းမှခြင်းမှာကြမ်းမှာတော့အဲကျွန်တော်ကြမ်းမှာနေတဲ့အချိန်မှာကျွန်တော်ဒီလုတ်ကိုပြီးမြောက်အောင်လုပ်ခြင်းတယ်အဲအဲ့ဆန္ဒလေးရှိတယ်ဦးခွန်ဆိုင်နဲ့အင်တာဗျူးအပြည့်စုံကိုလည်းမြင်းစင်မ Facebook မြင်းစင်မ News in Burmese နဲ့မြင်းစင်မ Channel တွေဖြစ်တဲ့ YouTube နဲ့ Application တွေမှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်ဆက်အာနာရှင်အမြင့်ဖြတ်ပြုတ်ကြရေးအတွက်မန္တလေးအောင်မြေသာဇံမြို့နယ်ပညာရေးကျောင်းပေါင်းစုံတပိတ်စစ်ကျောင်းဟာနေ့စဉ်ဆန္ဒပြလျက်ရှိပါတယ်ဒီနေ့မှာတော့မွန်းလွဲပိုင်းမှာအောင်မြင်စွာနဲ့ဆန္ဒပြခဲ့ပါတယ်ရုပ်တံဖိုင်ကိုကြည့်ရအောင်ပါSacrifice! Sacrifice! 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 Sacrifice!
ဘင်္ဂလားဒေ့ရှ်နိုင်ငံကစားသောက်ကုန်စက်ရုံမီးလောင်ပြီးလုံတန်းအုပ်တေဆုံးခဲ့ကဒါဇင်နဲ့ချီတဲ့အလုပ်သမားတွေပျောက်ဆုံးနေပါတယ်။သတင်းအပြည့်စုံကိုကြည့်ရအောင်ပါ။ ဘင်္ဂလားဒေ့ရှ်နိုင်ငံအလဲပိုင်းကစားသောက်ကုန်ထုတ်လုပ်ရေးစက်ရုံတစ်ခုမီးလောင်ကျွမ်းခဲ့တဲ့အတွက်စက်ရုံလုံသား2ဦးထပ်မင်းနဲ့တေဆုံးခဲ့ပြီးလူဒါဇင်နဲ့ချီပျောက်ဆုံးနေတယ်လို့အာဏာပိုင်တွေကဒီနေ့ဇူလိုင်လ9ရက်တောက်ကြနေ့မှာကြေညာလိုက်ပါတယ်။ရူပဂန်စမုမျိုးကချောက်ထက်ရှိတဲ့ဒီစားသောက်ကုန်ထုတ်စက်ရုံမှာဆွဲလောင်ခဲ့တဲ့မီးကိုမီးသက်သမားတွေဟာနိုင်ပေါ
စက်ယုံနာမှာသတင်းနှားဆွင့်ဖို့စုယုံရောက်ရှိနေခဲ့ကြောင်းသိရှိရပါတယ်ပြင်းသစ်သစီးကျွန်တော်တူမလေးစီကိုဖုံးခေါ်တာမကင်လို့ဒီထိလိုက်လာတာပါအခုဆိုဖုံးကဝင်တော်မဝင်တော့ဘူးကျွန်တော်တို့တိတ်ကိုစိတ်ပူနေပြီလို့ပျောက်ဆုံးနေတဲ့ဝန်ထမ်းရဲ့ဦးလေးဖြစ်သူနာဇရူးအစ္စလာမ်ကဆိုပါတယ်ဒါဆိုရင်ဆိုင်တလဲတန်တရာဓာတ်ကိုတက်တဲ့လှေကားတွေရဲ့ထိတ်ကတကားပေါက်တွေကပိတ်ထားတယ်တခြားဝန်ထမ်းတွေပြောတာတော့အဲ့ဒီအထက်မှာဝန်ထမ်း48ဦးရှိတယ်တဲ့အဲ့ဒါသာအမှန်ဆိုရင်တော့အလောင်းတောင်ပြန်ရဖို့မရှိတော့ဘူးလို့မီးဘေးကလွတ်မြောက်လာသူစက်ရုံဝန်ထမ်းမိုဟာမက်ဆီဖူးကဆိုပါတယ်ကျွန်တော်တို့မီးသက်ရဲဘော်တွေကစက်ရုံခေါင်ဘိုးကနေဝန်ထမ်း25ဦးကိုအုပ်အုပ်ဆုံးကယ်တင်နိုင်ခဲ့ပါတယ်မီးကိုထိန်းချုပ်နိုင်ပြီဆိုတာနဲ့စက်ရုံထဲဝင်ပြီးရှာဖွေကယ်ဆယ်ရေးအလုပ်တွေကိုလုပ်ဆောင်သွားမှာပါအဲ့ဒီတော့မှတည်ဆုံးစည်းရုံးကိုအတည်ပြုနိုင်မှာဖြစ်ပါတယ်လို့မီးသက်ဌာနကပြောရေးဆိုခွင့်ရှိသူဒက်ဘာရှစ်ဘတ်ဟန်ကဆိုပါတယ်ဟုတ်ကဲ့ပါရှင်မြစီမရဲ့ဇူလိုင်လ9ရက်နေ့ညနေပိုင်းထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်